ပြောပြအားလုံးပဲမင်္ဂလာရှင်နေရပါရှင်ပြောပြရှင်နိုင်ငံတိုင်းမှာနိုင်ငံသူနိုင်ငံသားများအားလုံးပဲတမိုးထားကြတဲ့အမျိုးသားနေ့လွတ်လပ်ရေးနေ့စတဲ့ဖြင့်နိုင်ငံရဲ့လူမျိုးများအားလုံးပဲမေးမြရနိုင်အမြင်တို့ထားကြတဲ့နေ့ရက်ရွယ်စွဲများကိုစီရှိကြပါရစေ။ပြောပြရှင်အခုနျူးစကိုင်းနဲ့အပူတွေဖွဲ့တာရောက်ရှိနေတဲ့ရန်ကုန်မြို့ရဲ့ချက်တွေ့ရဟိုတယ်မှာဆိုရင်လေဖိလစ်ပိုင်နိုင်ငံရဲ
ရင်နေဖြစ်တက်မှတ်ခဲ့ကြပါတယ်။ဖိလစ်ပိုင်နိုင်ငံရဲ့လက်လက်ရင်းနေကိုရောက်ရှိတိုင်းဖိလစ်ပိုင်နိုင်ငံသားမကပဲနဲ့ကမ္ဘာတဝန်းလုံးမှာနေထိုင်ကြတဲ့ဖိလစ်ပိုင်လူမျိုးများအနေနဲ့နေထူးနေမြတ်ဖြင့်တက်မှတ်ခဲ့ကြပြီးအမြန်လို့ထိန်းသိမ်းဆောက်ရှောက်ရရှိရဲ့နေထူးနေမြတ်တည်းရဲ့လည်းဖြစ်ပါရဲ့ရှင်။ဒီကနေ့ကျွန်တော် Skynet Update ဖွဲ့သားတွေဆက်လက်ရိုက်ကူးတင်ဆက်ပေးမယ်။ဖိလစ်ပိုင်နိုင်ငံရဲ့118ကြိမ်မြောက်လက်လက်ရင်းနေထိမှတ်အခမ်းအနားရဲ့မြင်ကွင်းပုံရိပ်များအားလုံးကိုလည်းဆက်လက်ရှုစားအားပေးဖို့အတွက်လည်းဖိတ်ခေါ်အပ်ပါရဲ့ရှင်။ပြပါရှင်ဒီကနေ့ဖိလစ်ပိုင်နိုင်ငံရဲ့118ကြိမ်မြောက်လွတ်လပ်ရေးနေ့ထိမ်းပန်းခမ်းနားကိုနိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးတင်ဦးလွင်တန်ယုံတီတီမှတမ်းမတ်ကြီးများနဲ့အထူးဖိတ်ကြားထားတဲ့တာဝန်ရှိပုဂ္ဂိုလ်များကနေပြီးတော့စုံလင်စွာတက်ရောက်ခဲ့ကြတာဖြစ်ပါတယ်ရှင်ပြပါရှင်ဖိလစ်ပိုင်နိုင်ငံရဲ့လွတ်လပ်ရေးနေ့ဖြစ်ပေါ်လာပုံနဲ့ဖိလစ်ပိုင်နိုင်ငံလူမျိုးများရဲ့လွတ်လပ်ရေးနေ့ပတ်သက်တဲ့အစိတ်တဘောထားများအကြောင်းကိုပြောပြထားတဲ့မြန်မာနိုင်ငံဆိုင်ရာဖိလစ်ပိုင်နိုင်ငံတမ်းမတ်ကြီး His Excellency RS Dusu ရဲ့စကားတန်ကတော့Historically, we were colonized and ruled by the Spanish, by Spain, for about 500 years. It was in June 12, 1898, when our revolutionary government first proclaimed Philippine independence, and it was during the time of Emilio Aguinaldo, our first president of the Republic of the Philippines. Since then, every month of June, on the 12th day, we celebrate this very important event. In our history, the proclamation of Philippine Independence Day. The Filipinos are very proud of this. We have been fighting the Spaniards for many, many years. And when we fight the Spaniards successfully, fight their the Spaniards, we were. This is Filipino celebrated, and we were, for the first time, we were free from Spanish rule. ကနဆာမှာတော့မြန်မာနိုင်ငံနဲ့ဖိလစ်ပိုင်နိုင်ငံတို့ရဲ့နိုင်ငံတော်တည်ထောင်ချက်များဖြင့်စတင်ဖွင့်လှစ်ခဲ့ကြဖြစ်ပါရဲ့ရှင်အိမ်နောက်မှာတော့နိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးတင်ဦးလွင်နဲ့စနီးမြန်မာနိုင်ငံဆိုင်ရာဖိလစ်ပိုင်နိုင်ငံတမ်းမတ်ကြီး His Excellency RSG2 နဲ့စနီးတို့ကနေပြီးတော့118ကြိမ်မြောက်ဖိလစ်ပိုင်နိုင်ငံလွတ်လပ်ရေးနေ့ထိမ်းမတ်ခမ်းနားဖြင့်ကိတ်မုတ်ကိုအတူတကအခွဲကဂုဏ်ပြုခဲ့ကြပါတယ်ရှင်အခမ်းအနားစီစဉ်ရာကြောက်ရွံ့လာကြတဲ့တမ်းမတ်ကြီးများကနေပြီးတော့စူပေါင်းမတ်တရားမှတ်တမ်းတွေတပ်ပုံကိုရိုက်ကူးခဲ့ကြပါတယ်ရှင်ဆလပီယောမြန်မာနိုင်ငံဆိုင်ရာဖိလစ်ပိုင်နိုင်ငံတမ်းမတ်ကြီးကနေပြီးတော့ဖိလစ်ပိုင်နိုင်ငံရဲ့အဓိကအရေးပါတဲ့လွတ်လပ်ရေးနေ့မှာကျင်းပပလုပ်လေရှိတဲ့ပွဲခမ်းနားများနဲ့ဒီကနေ့ရန်ကုန်မြို့မှာကျင်းပပလုပ်တဲ့ဖိလစ်ပိုင်နိုင်ငံရဲ့118ကြိမ်မြောက်လွတ်လပ်ရေးနေ့ထိမ်းမဲ့ခမ်းနားနဲ့ပတ်သက်ပြီးတော့ပြောကြားထားတဲ့အမှတ်တရစကားတမ်းများကတော့ We celebrate this in many places in the Philippines not only in our country but also throughout the world where Filipinos are present. We have flag ceremonies occasionally. This event being done in the Philippines and also in other countries where Filipinos are present. We also have a lot of activities
in celebration of our Philippine independence. We also have receptions being done in all countries where we have diplomatic posts to commemorate our Independence Day. Thank you for giving me this opportunity, Winnie. We are very honored and privileged to celebrate this occasion, especially here in Myanmar, where we have very close ties with this country. Last Sunday, we celebrated this with the Filipino community in Myanmar. We have a big celebration, and tonight we're going to have a diplomatic reception that we are hosting for all our friends and in different missions here in Myanmar, and also with the our friends in the Myanmar government. Celebrity 119 ချိန်မြောက် Philippine နိုင်ငံရဲ့ လွတ်လပ်ရေးနှစ် ထိမ်းမှတ်ဖြင့် တက်ရောက်လာကြတဲ့ လူကြီးမင်းများ အားလုံးကိုလည်း ဂုဏ်ပြုညစာဖြင့် တည်ခင်းအခန့်ကျွေးမွေးခဲ့ပါတယ်ရှင် ပါပါရှင် ဒီကနေ့မှာရိုက်ကူးတင်ဆက်ပေးခဲ့ အခမ်းအနားစီစဉ်ကတော့ ရန်ကုန်မြို့ ချက်ထရီယန် ဟိုတယ်မှာ ကျင်းပပြုလုပ်တဲ့ 119 ချိန်မြောက် ဖိလစ်ပိုင် နိုင်ငံရဲ့ လွတ်လပ်ရေးနှစ် ထိမ်းမှတ် အခမ်းအနားအဖြစ် ကျင်းပပြုလုပ်ခဲ့ မြင်ကွင်းပုံရိပ်များကို ရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင် ပါပါရှင် ဖိလစ်ပိုင် နိုင်ငံရဲ့ လွတ်လပ်ရေးနှစ်ကတော့ 1898 ခုနှစ် ဇွန်လ 12 ရက်နေ့မှာ တက်မှတ်ခဲ့ပြီးတော့ ဖိလစ်ပိုင် နိုင်ငံမှာ လူမျိုးများ အလုံးဟာ ဖိလစ်ပိုင် နိုင်ငံရဲ့ လွတ်လပ်ရေးနှစ် ရောက်ရှိတိုင်း အမြတ်တနိုးတန်မိုးထားပြီးတော့ ထိုင်တဲ့ဆောက်ရှောက်တွေရှိကြပါတယ် ဒါအပြင် National Holiday ဖြစ်လဲ တက်မှတ်ထားကြပါတယ်လို့ သိရပါတယ်ရှင် ဒီကနေ့ကျွန်တော်တို့ရဲ့ 119 ချိန်မြောက် ဖိလစ်ပိုင်နိုင်ငံရဲ့အလလယင်းနဲ့အထိမ်းမဲ့အခမ်းအနားမြင်ကွင်းပုံရိပ်များကိုကျေးဇူးအားပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်။ဒီမှာပြန်အားလုံးလည်းပျော်ရွှင်သောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။